အားလုံးပဲမင်္ဂလာပါဟန်ကူ YouTube Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မင်္ဂလာပါအကြောင်းအရာလေးမျှဝေသင်ကြပေးသွားမလဲဆိုရင်မင်းရဲ့ပေါ့နော်ဒီ Facebook page မှာကတော့ဖုန်းထဲမှာ save ထားလို့ရတယ်ပေါ့နော်ဂါစာလို့ခေါ်တဲ့တချင်းစာသားပေါ့နော်တချင်းစာသားရှင်းလင်းချက် post လေးတင်ထားခဲ့ပြီးပြပါပြီ YouTube Channel မှာကတော့ပေါ့နော်မင်္ဂလာဒီတချင်းစာသားလေးတွေကိုဝေါ်ဟာရာလေးတွေပါကောင်းလို့ချက်ထုတ်ပြီးတော့တင်ကြားပြသပေးသွားမယ် video လေးပဲဖြစ်ပါတယ်အဲ့တော့ဒီဟာလေးကဘယ်ကားတဲ့တချင်းစာသားလေးလဲဆိုရင်オタバン完成じゃろこれ作家名はオタバンそら顔もだと言うからな顔もだ刊をオタバンと呼んで便完成じゃ完成じゃそらがじゃろお英氏さんみんなを言うからな別院だろそれあていべばえろ言うらめそういん顔もだ刊がぼな別院だろ英氏さんりそれぼなディ作家りコリア名前がだဖြစ်ပါတယ်英語タイトルがどみんなはルートプリンスとれぼなコリアね撤退にでぼなဒီအင်္ဂလိပ်တိုက်တဲ့ရှိပါတယ်ဒီစကားလေးက2012တုန်းကထွက်ခဲ့ရပေါ့နော်အဲ SBS ကထုတ်လင်းပြသခဲ့တဲ့စကားစီပေါ့နော်အပိုင်း20တိပါတယ်စကားလေးဖြစ်ပါတယ်ဒါအခုလက်တလောလောလောဆယ်မှာပေါ့နော်ဒီစကားလေးကိုပြန်ပြီးတော့ပေါ့နော်ဒီတိုင်းမှာပေါ်လာတဲ့အတွက်ကြောင့်ပေါ့ပြန်ပြီးကြည့်ဖြစ်လိုက်တဲ့အခါမှာပြန်ကြည့်ပြီးတာပြီးသွားတဲ့အတွက်ကြောင့်မင်းက page မှာမျှဝေပေးထားတာဖြစ်ပါတယ်ဒီစကားလေးကအားလုံးလည်း2012ကထွက်ခဲ့တဲ့ဟာဆိုတော့ဗောနော်ကြည်ဘူးပါလိမ့်မယ်မင်းသားကလည်းဗာယူချွန်လို့ခေါ်တဲ့ဗောနော်အဲ TVH ကနေစပြီးတော့မှပြင် GYB ဆိုပြီးပြန်အခွဲဗောနော်လောက်ထားတဲ့ဒီအဖွဲ့ဗောနော်ဒီ Idol Group တဲ့မင်းသားဗာယူချွန်လို့ခေါ်တဲ့သူရဲ့ပြီးရင်မင်းသမီးကလည်းမင်းတို့နာမည်ကြီးမင်းသမီးတဲ့ဟန်ဂျီမင်လို့ခေါ်တယ်ဗောနော်ဟန်ဂျီမင်းလို့ခေါ်တဲ့မင်းသမီးလေးဖြစ်ပါတယ်အဲ့တော့သူတို့နှစ်ယောက်ကအတူတယောက်ဆောင်ထားပြီးတော့ Otaban 10ကြာဆိုတဲ့ဒီဇာတ်ကားလေးမှာတယောက်ဆောင်ထားပါတယ်အဲ့တော့ဒီမှာဆိုဒါကတော့ character character တော့မဟုတ်ဘူးเนาะဒီဇာတ်ကားရဲ့ poster main poster ဖြစ်ပါတယ်သူက kin နဲ့ပေါ့เนาะခင်နဲ့ပြီးရင်ဂျိုဆောင်းနဲ့ကိုနှစ်ခုပေါ့နော်လူဝင်စားကအနေနဲ့ရိုက်ပြထားတာပါဒီဇာတ်ကားလေးကတချင်းစာသားလေးမင်းကြိုက်တဲ့အတွက်ကြောင့်မျှဝေပေးပါမယ်ဒါလေးကမင်းတို့ကနိုရဲကာစာဖြစ်တဲ့အတွက်ကြောင့်မို့မင်းရဲ့ playlist 6ခုရှိတဲ့ထဲကနေမှဘယ်ထဲမှမျှဝေပေးသွားမလဲဆိုရင်မင်းတို့က poems and phrase လို့ခေါ်တဲ့ပေါ့နော်တချ poems လို့ခေါ်တဲ့ကဗျာရဲ့ပြီးရင် phrase လို့ဆိုခေါ်တဲ့စကားစုတွေနဲ့ပေါ့နော်စုထုတ်ထားပြီးတဲ့ playlist ထဲမှာထည့်ပေးထားပါမယ်အဲ့တော့အဲ့ဒီဟာလေးကိုမင်းတို့အတူတူလိုက်ပြီးတော့လေ့လာကြည့်ရအောင် Let's start အဲ့တော့ပထမတစ်ခုပေါ့နော်ဒါတွေကနှစ်ခုရှိတာပေါ့နော်နှစ်ခုခွဲထားပြီးမယ်မင်းတို့ကဘာလဲဆိုရင်တချင်းအလဲပိုက်ပဲဖြစ်ပါတယ်အဲ့တော့ပထမတစ်ခုကိုကြည့်ရအောင်ပေါ့နော်စာကြောင်းလေးအရင်ဆုံးတော့မင်းကစာကြောင်းလေးနဲ့ပဲပေါ့နော်စာကြောင်းပုံစံလေးနဲ့ပဲမင်းကပြောပြပါမယ်ပြီးတော့မှဒါတချင်းလိုမျိုးလေးစာသားနဲ့ပြောပြပါမယ်ပထမဆုံးတစ်ခုဒီ Hanjam Jinazo ဆိုတော့ Hanjam Jinazo ဆိုတော့ Hanjam Jinada ဒီဘက်မှာတွဲပြီးကြည့်လိုက်ပါ Hanjam Jinada ဆိုတာဘာကိုပြောရလဲဆိုရင်မင်းတို့အချိန်ကြာသွားသည်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့တော့ Hanjam ဆိုတာအချိန်တော်ကြာပါပြီးရင် Jinada ဆိုတဲ့ကိရိယာအဲ့နှစ်ခုကိုတွဲထားတာပါအဲ့တော့ Hanjam Jinada ဆိုတာအချိန်ကြာသွားသည်အချိန်တော်ကြာသည်ဆိုတဲ့အဓိပ္ပာယ်ပါအဲ့တော့ဒီမှာဆိုရင်အချိန်တော်တန်ကြာကြာသွားမှာတဲ့နာဆိုတဲ့ကိုကပေါ့နော်တို့ကဂျီဂွမ်လို့ခေါ်တဲ့အခုမှာပေါ့နော်ယောဂီဒီနေရာကိုဝါဆော့လာခဲ့တယ်ပေါ့နော်ဂျီဂွမ်ဆိုတာအခုယောဂီဆိုတာဒီနေရာဝါဆော့ဆိုတာပတ်စနနဲ့ရေးထားလို့မင်းတို့ကအိုရာဆိုတဲ့မူရင်းကရိယာအစင်းတက်ပါတယ်အဲ့တော့ပြန်ပြောမယ်ဆိုရင်ဟန်ချန်ဂျီနာဆော့နာဂျီဂွမ်ယောဂီဝါဆော့ဆိုတာတချင်းလို့ဆိုရင်ဟန်ချန်ဂျီနာဆော့နာဂျီဂွမ်ယောဂီဝါဆော့ဒီလိုမျိုးလေးဆိုရမှာပါအဲ့တော့အချိန်တော်တန်ကြာသွားမှဒါဒီနေရာလေးကိုသူရောက်ခဲ့ပါတယ်တဲ့ဒါကစကားတဲ့ကဇဝင်ဇလန်းနဲ့ပြီးပြန်အောင်တချင်းကရေးထားလို့ပါအဲ့တော့ဘလို့ပြောချင်တာလဲဆိုဒီမင်းသားပေါ့နော်မင်းသားပါတီယူချွန်နဲ့ပြီးရင်မင်းသမီးဟန်ဂျီမင်သူတို့ကဇကားတဲ့မှာကတော့မင်းသားကဘတ်တော်မဟုတ်ဘူးယုံထဲထဲအောင်ပေါ့နော်အယုံပေါ့နော်ယုံထဲအောင်ဆိုပြီးတော့သူကဟိုဘာလဲဆိုရင်မင်းသားနာမည်ယူထားပါတယ်တကယ်တမ်းတော့မင်းတို့ကယုံနဲ့ပေါင်းထားလို့ပါမျိုးရိုးကတော့ယုံပေါ့နော်အယုံငါတက်ယုံနဲ့ပါယုံထဲယုံလို့ခေါ်ထဲအောင်လို့ခေါ်တယ်ပေါ့နော်နာမည်နဲ့ဖြစ်ပြီးတော့မင်းသမီးကဘခါလို့ခေါ်တဲ့နာမည်ဖြစ်ပါတယ်ဘခါဆိုတဲ့နာမည်ကမင်းတို့ကသူကငယ်တုန်းကပေါ့နော်အမေရိကန်မှာမွေးစားခံလာရတာဖြစ်တဲ့အတွက်ကြောင့်မလို့အင်္ဂလိပ်နာမည်နဲ့လည်းနည်းနည်းနှီးဆက်အောင်ပေါ့နော်အဲဘခါဆိုပြီးပေးထားတယ်ဒါပေမဲ့ဘခါကိုနောက်ထပ်အတိတ်ပဲတမျိုးဆိုရင်ကိုရီးယားလိုပေါ့နော်အဲဂျာပန်ဆိုတဲ့အတိတ်ပဲနဲ့နှီးဆက်တယ်ဆိုပြီးတော့စကားထဲမှာတော့ပြောထားပါတယ်အဲ့တော့သူတို့နှစ်ယောက်ကပေါ့နော်
ဒီမင်းသားကကြိုးစားခက်ကနေလာတဲ့ဟိုဘောနော်အင်းရှိတဲ့မင်းသားဖြစ်နေတဲ့အတွက်ကြောင့်မို့ဒီဒီကောင်မလေးကိုပြန်တွေ့ဖို့ဘောနော်အနှစ်သုံးရာအချိန်ခရီးရှေ့ဆက်သွားပြီးကောင်မလေးနဲ့တွေ့တာဘောနော်နောက်ဆုံးကလေးမှာဆိုဗာလဲဆိုအချိန်တော့တန်ကြာမှာဒီနေရာလေးကိုလာခဲ့တယ်ဆိုတော့ပုံစံလေးဘောနော်တချင်းကဒီလိုမျိုးလေးရေးထားတာဗာမင်းသားဘက်ကရောမင်းသမီးဘက်ကရောပုံစံနဲ့စကားထဲမှာကတော့ယောက်ျ
ကိတဲ့ကဂရီဝါဆိုဆိုတာကိတဲ့ဆိုတာမင်းလေးဆိုတဲ့အတိတ်ပဲเนาะအဲ့တော့မင်းလေးကလွမ်းလို့ဆိုတော့မင်းတို့ကမင်းလေးကလွမ်းလို့မဟုတ်ဘူးကိုဆိုတဲ့အတိတ်ပဲနေပါတာဗျာမယ်မင်းလေးကိုလွမ်းလို့ပေါ့เนาะဂရီဝါဆိုဆိုတာဘယ်ဟာစဉ်သက်လဲဆိုဒီဘက်ကိုကြည့်ပါဂရီတာဆိုတဲ့ဘာနဲ့အဆုံးသက်ထားတယ်ဂရီယာအနေအဆုံးသက်ပါတယ်သူရဲ့မူရင်းဂရီယာဒီဂရီတာဖြစ်ပါတယ်ဂရီ
สักการะปาระเจ้าเวกันนี่ด้วยติชาตีดันบ่เนาะโหว่าแล้วဆိုရင်စာသားတွေရေးထားတာဖြစ်တဲ့အကြောင်းမှာစကားရဲ့အဓိပ္ပာယ်တည်နေမှာဒီဟာကဘာလို့ဆိုလို့လဲဆိုတဲ့ပေါ့เนาะတချင်းဆိုလို့ရင်တိမှာမလို့မင်းကတွဲပြီးတော့ပြောပြပေးနေတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် ဒီမှာဆိုခေတေကာဂေရီဝဆိုဆိုရင်မင်းလေးကိုတတိယပေါ့เนาะတတိယလို့ပေါ့เนาะမိုရီချေစာရာဒိုစင်ကနာတော့ဒီလိုမျိုးလေးတချင်းစာသားနဲ့ဆိုရင်ထွက်ရမှာဖြစ်ပါတယ်အဲ့တော့ဆက်ပြီးကြည့်အောင်ဒီမှာကြတော့နောက်တစ်ခုမှာကြပါလဲဆိုရင်ခေရောနော်ရာဆိုဂျာကူနိုနေပါဖြောဆိုစာသားဆိုအဲ့လိုကြီးရမှာပေါ့เนาะအဲ့လိုဆိုရမယ်အဲ့တော့ ဖတ်မယ်ဆိုရင်စာလိုပဲဖတ်မယ်ဆိုခရွန်နော်ရာဆိုဂျာကူနိုနေပါဖြောဆိုအဲ့တော့ခရွန်နော်ရာဆိုဆိုခရွန်ဆိုတာကပေါ့เนาะအဲ့လိုမျိုးနော်ရာဆိုဆိုတာမင်းလေးဖြစ်လို့ပေါ့เนาะနော်ဆိုတာနဲ့ရာဆိုဣရာဆိုဆိုတာမွန်ပေါ့ပါနာနဲ့တွဲသုံးတဲ့မွန်ပေါ့ဖြစ်ပါတယ်နာမှာတက်တယ်မှာပါတော့ရာဆိုကိုထည့်ထားတာပါတကယ်လို့နာမှာအသက်တန်ပါခဲ့ရင်ဣရာဆိုကိုသုံးရမှာဖြစ်ပါတယ်အဲ
nune pa pyo da di min lo ga nune pa phi da so le kriya a la le bo no ai ma di ma so yin ha be ha ne a song tat pi lo ha ne ha i hi be me min lo ga ba hi da lo ma thwa ya ba u a tan ku pyaung formula ri a ya bo no pha tan me thwa ya ba me ai do nune pa pyo pa phi da di ပြောရမယ်ဆိုရင်မျက်စိထဲမှာကန့်လန့်ကန့်လန့်ဖြစ်တယ်လို့မျိုးဆိုတော့မင်းတို့တဲတဲ့ဘာသာပြန်မယ်ဆိုရင်တော့မျက်စိထဲမှာပေါ်ပေါက်နေတဲ့ပုံစံမျိုးပါအဲဒါပေမဲ့ तू ကစကားပုံလို့ပုံစံမျိုး feeling လို့ခေါ်တဲ့ခံစားချက်ကိုပေါ်ပြတဲ့စကားလုံးဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုဘယ်လိုပြောလို့ရလဲဆိုရင်နုံးနေပါဖိတာဒီမင်းတို့ကစိတ်ပူဆိုရင်ဒီဆိုတဲ့အတိတ်ပဲပေါ့နော်နုံးနေပါဖိတာဒီ तू ကကိုယ့်ရဲ့အကြောင်းအရာထဲမှာပေါ့နော်ကိုယ့်ရဲ့မျက်လုံးထဲမှာဘာလဲဆိုရင်ပေါ်ပေါ်လာတာပေါ့နော်ပေါ်ပေါ်လာတဲ့ဒီလူတစ်ယောက်ကပေါ်လာတဲ့ပြီးတော့အဲ့ဒီပေါ်လာတဲ့ဒီလူနဲ့ပတ်သက်ပြီးတော့ဆိုရင်နဲ့စိတ်ပူတဲ့ပေါ့နော်အဲဒီလိုအခြေအနေမျိုးဖြိုးချောင်းလို့ခေါ်တဲ့အမူအရာပေါ့နော်ခံစားချက်တွေကိုပြောချင်တဲ့အခါမှာဒီနုံးနေပါဖိတာဆိုတဲ့ကိရိယာဟုတ်ပေါ့နော်အတွဲလိုက်နုံးနှဲနဲ့တွဲပြီးတော့သုံးပေးရတာဖြစ်ပါတယ်ဒါကြောင့်မို့ဒီမှာဘာသာပြန်ထားရဲ့ခြာကူးကတော့မကြခဏနုံးနှဲပါဖြောစောဆိုတော့ညင်အောင်စိတ်ပူနေလို့ဆိုပြီးတော့ဘာသာပြန်ပေးထားတာပါအဲ့တော့ hamke bonen shigande chuo de do ဆိုတော့ hamke ဆိုတာအတူ bonen ဆိုတာကသောတဲ့ပုံစံပြောင်းထားလို့နတ်သက်ကတ်ထားတာပါ bonen သာဒီကုံဆုံးတီဆိုတဲ့အသေးပဲပါ shigan ဆိုတာကအချိန်တွေးလို့ပြောချင်တဲ့ကြောင့်မို့ဒါအလာတဲ့ဒုကိုကတ်ထားတဲ့အချိန်တွေပေါ့နော်ပြီးရင် chew out the do ဆိုတာ chew out ဆိုတာအမှတ်တရပဲ do ဆိုတာတွေး do ဆိုတာလဲပဲအဲ့တော့အတူတူကုံဆုံးခဲ့တဲ့အချိန်တွေအမှတ်တရတွေလဲပဲတဲ့ဘလို့ဖြစ်သွားလဲဆိုရင်ဖြောချော်တော့ဆိုတော့ဖြောဆိုတာကျဲချော်တော့ဆိုတာနန်းနဲ့တွဲတုံနဲ့မုန်းပေါ်ပါကဲတော့ကျဲလေးတွေကဲတော့ကျဲလေးတွေလိုမျိုးဆိုးသားချင်နေတယ်ဆိုတာဆိုတာဆိုတဲ့ကိရိယာလာတယ်ဆိုတာဒီမင်းတို့ကပြန်ကျဲတယ်ဆိုတဲ့အသေးပဲပေါ့နော်ကျဲလေးတွေပြန်ကျဲနေတယ်လို့ပဲနုံမူရီနာနုံမူဆိုတာမျက်ရည်နာတာဆိုတာထွက်ပေါ်လာသည်ပေါ်ပေါက်သည်ပေါ့နော်အဲ့တော့နုံမူရီနာသည်အတွဲလိုက်ပါမျက်ရည်တွေကျလာတယ်ဆိုတာဖြစ်ပါတယ်မျက်ရည်တွေပေါ်လာတယ်ဆိုတော့မျက်ရည်ကျတယ်လို့ပါတာပြန်ရတာဖြစ်ပါတယ်အဲ့တော့ဒါကစာလေးရင်းနဲ့ဖတ်သွားလို့ပါအဲ့တော့တချင်းလို့ဆိုရင်ဘယ်လိုလဲဆိုရင်ဒီစာကြောင်းကနေပြောမယ်ဆိုရင် hamke bune shigande chuodeuldo pyeochoro sodajineunde numuri na ဒီလိုမျိုးတွေထွက်ရမှာပေါ့နော်အဲ့တော့နောက်ဆုံးတစ်ခုကကြတော့ yogi so nor gidari myo bol su isuka yogi so ဆိုတာဒီနေရာကနေ nor ဆိုတာမင်းကိုအဲ့မှာဆိုရင်အတူကောက်နေနဲ့ရေးထားလို့ပါ nor လို့ခေါ်တဲ့အရှိကောက်ကိုအတူကောက် nor လို့ပြောပါတယ်အဲ့တော့ဒီနေရာကနေမင်းကိုဂီတာတွေမျိုးဂီတာတွေဒါဒီစောင့်ဒီဆိုတဲ့အဓိပ္ပာယ်ပါဒီနေရာကနေမြန်မင်းကိုစောင့်နေရင် bol su is ga မြင်နိုင်ခွင့်ရှိမလားပေါ့နော် bol ra ဆိုတဲ့ကိရိယာလာတဲ့ ula su ita of the moon ball ကိုအသုံးပြုထားပြီးတော့အနောက်က u ga ဆိုတဲ့မိကွန်မိပုံစံနဲ့သုံးထားတဲ့အတွက်ကြောင့်မှာအဲ့တော့ဒီနေရာလေးကနေဒါမင်းကိုစောင့်နေလိုက်ရင်တွေ့ခွင့်ရှိနိုင်မလားညင်ရှိနိုင်မလားဆိုပြီးတော့ပြောထားတာပေါ့နော်ဒီကောင်မလေးကဒီလက်ရှိအခြေအနေမှာပေါ့နော်ဒီ2012မှာပဲလက်ရှိခေတ်ကာလမှာပဲကြံခဲ့တော့သူတယောက်တည်းပဲကြံခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ဒီနေရာကနေစောင့်ရင်ဒီပေါ့နော်မင်းသားဒီမင်းသားလေးကိုဘာလဲဆိုရင်တွေ့ခွင့်ရနိုင်မလားဆိုပြီးတော့ဂျိုဆောင်ခေတ်ကိုပြန်သွားတဲ့ပေါ့နော်ဒီမင်းသားကိုစောင့်နေတဲ့အကြောင်းလေးပေါ့နော်ကောင်မလေးဘက်ကလည်းဆိုသလိုကောင်လေးဘက်ကလည်းဆိုတဲ့သချင်းစာသားလေးဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်
ตะเชียนสาราเลียก็บะเนเจ้ามาတော့မရှိခုနှစ်เจ้าတော့ပဲအားလုံးပေါင်းရှိရပါတော့ဒါပေမဲ့အဲ့ခုနှစ်เจ้าနဲ့ကဝေါ်ဟာရတွေကိုဆွဲထုတ်လိုက်တဲ့အခါမှာမင်းတို့ကအားလုံးပေါင်းဘယ်နှခုရလာလဲဆိုရင်ဒီမှာ12ခုပြီးရင်ဒီရှိမှာကဘယ်နှခုလဲဆိုရင်မင်းတို့က10ခုပေါ့နော်12နဲ့10နဲ့ဆိုတော့အားလုံးပေါင်း20အထိကိုဝေါ်ဟာရကျက်စရာတွေပေါ်ပါတယ်တะเชียนကတော့စာသားခုနှစ်เจ้านี้ဖြစ်ပေမဲ့
ဖဲဦးတာလို့ခေါ်တယ်လေးလာနိုင်တယ်အဲအချောင်းရလေးဖြစ်ပါတယ်ဒါကြောင့်မကားစားတွေကိုအသေးစိတ်ပေါ့နော်တချင်းစားသားလေးလည်းပြောတယ်ပြီးရင်ဝေါ်ဟာတာလေးလည်းမိငါပြောပြနေတာဖြစ်ပါတယ်အဲ့တော့ဒါလေးကိုမင်းတို့ဟိုပြီးမှာပေါ့နော်စားသားလေးနဲ့ဆိုမယ်ဒီမှာဆိုရင်မင်းတို့ဗာလဲဆိုလိုင်းရစ်ဖြစ်တဲ့အတွက်ကြောင့်မလို့လိုင်းရစ်အတိုင်းလေးဆိုမယ်ဆိုရင်မင်းတို့စိုးကြည့်ရအောင်ဘယ်
mai soi blu le soi. Han chan ji na so, na ji gan yo gi wa so. Ke de ga ge di wo so. Muru che sa ra do, sing gan na do ra. Ke ro no ra so. Chaku no ne ba pyo so. Hamke bo ne si gan de, chu o de do. 별처럼 쏟아지는데 눈물이 나 여기서 너 기다리며 볼 수 있을까 아이고 아이칭베 보노 에라 나마로 바데오 바디에 또 다음에 엘레바이가 다리리야 가운데 애쩌자 몸미가 디하리고 하이라이트 니네 빠비 타라 핏바데 에라 민우 달리가 러드로 번어디 뜻이네야 수도아래 수로 번어 수로에 수도아래 라이를 입혀봐래 딜라우소에 나래 멜로 용지봐래 에이로 민가 사다리리로 디단 번어 뼈무도아러 봐우 디마소에 미에 라이를 봉쌤고 비 수로 되게 무이 수로에 라이를 거 나카우차 비더라 피드라자모 사다리네로 팬비아러 봐우 다비메 디 팬비아도아래 하리 번어 남래다이 하리시에 디 비디오 아마 유주 거면 찬다게로 야봐 워하라 리디오로 차비라이밤에 워하라디 한참 지나다 에첸자도아디버너 지금 에쿠 여기 디니야 오라라디 기리다 데리야디 모르다 마티디 사다 니타인디 생각나다 드미디 자구 마자카나 눈에 바필다 세부소에디 함께 아두 보내다 공성디 시간 에체 추워 아마데야 별제 쏟다 변제디 눈물 예예 나라 보바디 기다리다 사운디 보다 지디 니디 번호 알로나 세레 젤루야 가마 피파레 이네로 비디오와 러 딜라우 바베 나우타나다 비디오리 바템레 디야고 미예 한국 유주 채널 subscribe 네 노디 알람 리 내다고 미바네 다마다 유주 가니 알람 비마 피파레 이네 비디오와 러 딜라우 바베 나우타나다 비디오 아뜨뜨 뒤마 미네 두두 뛰자오 메노 알로마 짜잔